ဒီကောင်တွေကျွန်တော်တို့နေမှာမရှိအောင်ကျွန်တော်တို့အစွမ်းကုန်တိုက်ထုတ်သွားမယ်စကားပြောင်းရောက်ကောပြောင်းဟေးမထမထမြင်ခဲ့တဲ့တိုက်ပွဲတွေကတခုကိုပြောရမယ်ဆိုရင်ဖဲခုံမြို့နယ်ဒီရင်းရှိတောင်ကျောမှာကျွန်တော်တို့ဖြစ်ခဲ့တဲ့တိုက်ပွဲကိုပြောရမှာပေါ့နော်အဲ့ဒီတိုက်ပွဲမှာစစ်ရင်အားစစ်တပ်ရင်အား80တကြောင်လုံးပြုတ်တယ်လက်နက်ခင်းရတယ်လဲကျွန်တော်တို့အများအပြားတင်စီရမိခဲ့တယ်စစ်တုပ်ပန်း6កောင်လဲကျွန်တော်တို့အရှင်ဖမ်းမိခဲ့တယ်အဲကျွန်တော်တို့ဖက်ကတော့တိခိုက်မှုကတော့တူဝဲရှိတယ်လို့ပြောရမှာပေါ့နော်စစ်စစ်စစ်အောက်စစ်ကွန်စစ်ဒါငကြင်းမီလို့ခေါ်တော့ပေါ့နော်ဒါစစ်တပ်မှာငကြင်းမီပေါ့နော်ဒီငကြင်းမီကိုကျွန်တော်တို့ဒီဖက်ခုံအင်းရှိတောင်ကျောမှာတိုက်ခဲ့တဲ့တိုက်ပွဲမှာရခဲ့တယ်ဒါရီရောပဲဒါရီရောပဲကျွန်တော်တို့2006ဆိုတဲ့နာမည်လေးတခုရအောင်ကိုကျွန်တော်တို့အများကြီးကြိုးစားခဲ့ရတယ်ကျွန်တော်တို့ data မှာကြီးတဲ့ရွာပေါင်း30ကျော်ကျွန်တော်တို့စုစည်းခဲ့ရတယ်တင်နန်းပေးခဲ့ရတယ်ခက်ခဲမျိုးစုံကြုံတွေ့ခဲ့ရတယ်ဒီတိုက်ရင်ရဲမိအနေနဲ့စိန်ခေါ်မှုတွေရှိခဲ့ပါတယ်ဘယ်လိုပဲဖြစ်လေဒီ ठी ရှောက်လန်းလာခဲ့ပဲလေအဲရှေ့ဆက်သွားရမှာပေါ့ဒီထက်ကြီးရဲ့အစိန်ခေါ်မှုတွေရှိလာရင်လည်းကျမတို့ရင်ဆိုင်ဖို့အဆင်သင့်ပါပဲဘလိုပဲဖြစ်ကျမတို့စစ်အနာရှင်အောင်အမြင့်ပြတ်တိုက်ထုတ်မှာဖြစ်တဲ့အတွက်အဲကျမတို့စိတ်ဓာတ်ခိုင်မာဖို့လိုတယ်ဒီလိုပဲကျမတို့လိုစိတ်ဓာတ်ရှိတဲ့လူငယ်တွေလည်းအဲတက်ဖက်မှာအများကြီးရှိပါတယ်လက်လုပ်ကလေးတွေနဲ့စတာပေါ့ဗျာလက်လုပ်လေးနဲ့စပြီးတော့တိုက်ခိုက်လိုက်ရတယ်လူ6တိုင်းလာပြီးလက်နက်ခဲရနဲ့အစုံရလာပြီးလူတော်များလူမျိုးပေါင်းစုံတော်များကိုစုဖွဲ့ပြီးတော့စနစ်တကျလေ့ကျင့်တင်ကြားပြီးတော့ခုလက်ရှိမှာ2006ဆိုတော့အနုကြည်လောက်ခံတရင်တစ်ခုကိုဖွဲ့စည်းတည်ဆောင်လာခဲ့တယ်ပေါ့နော်ဒီကူနေနဲ့လည်းလောက်တယ်ကိုရိုင်းစင်ရဲတဲ့တိုက်ပွဲပေါင်းများစွာလည်းရှိတယ်အဲထင်ကြရတော့လိန်လီပေါ့အလိန်လီတို့လိုမျိုးအဲဝေးထီသွားပြီးစင်ရဲတော်မျိုးတွေလည်းကျွန်တော်တို့ကြုံခဲ့တယ်ပေါ့နော်တိုက်ပွဲပေါင်း2006တရင်ဖြစ်လာပြီးတိုက်ပွဲပေါင်းများစွာကျွန်တော်တို့လောက်ကန်ခဲ့တဲ့လက်နက်ပေါင်းလည်းအဲများပြားရခဲ့ရတယ်ပေါ့နော်လက်နက無別費口嘛ဒီ clinic တကြောမှာစစ်ရင်အားတွေဖြစ်တည်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဆိုင်စစ်စစ်ကြောင်ကြီးတွေနဲ့ရင်ဆိုင်ထားရတာတွေရှိတယ်။ဂျားဖြဲမိုင်းဆွဲတိုက်ခိုက်တာတွေရှိတယ်။ drone တီးနဲ့ဘုံချတာတွေရှိတယ်။ပြီးတော့ကျွန်တော်တို့ဒီ sniper နဲ့ချောင်းမြောင်တိုက်ခိုက်တာတွေရှိတယ်။ဒါကိုတည်င်းထုတ်ပြန်တာလည်းရှိတယ်။တည်င်းမထုတ်ပြန်တာလည်းရှိတယ်ပေါ့နော်။ဒါပေမဲ့ mission ကတော့အမြဲတမ်းလိုလိုရှိနေပါတယ်ဗျ။တိစာဝုန်းနေတည်ရပြီမှာ။မြင်များကျမအနေနဲ့ဖက်ခုံတိုက်ပွဲတနေရာမှာပထမဆုံးစီတက်သားအနေနဲ့တုံ့ထမ်းဆောင်ခဲ့ပါတယ်။အဲ့ချိန်တွေစစ်ခွေးနဲ့ကျမတို့လက်နဲ့ချင်းအာမများတော့ဒါလူတွေထိခိုက်ရဲဘော်တွေထိခိုက်တဲ့အရာရှိရလဲရှိခဲ့တယ်။နင်းမြေတွေလည်းပြီးအပီတစ်မနဲ့ပြလိုက်ရတယ်လည်းရှိတယ်။အဲ့ကြောင့်အဲ့နောက်ပိုင်းတွေ့မိတာကတော့တိုက်ပွဲဖော်ဆောင်မယ်ဆိုရင်လုံလောက်တဲ့ဂျီရှိမှဖော်ဆောင်နိုင်မယ်ဆိုတဲ့အတွေ့ကျမတို့ဝင်လာပါတယ်။နက်ကိုအဓိကထားပြီးဟိုအောင်ဖြစ်တော့ပါအောင်ကျွန်တော်တို့ကြီးကိုကျွန်တော်တို့အဓိကထားပြီးလိုအပ်နေပါတယ်လက်ရှိမှာပေါ့နော်တိုက်ပွဲပေါင်းတိုက်ပွဲတော်များများမှာကြီးကအဓိကပဲဖြစ်တော့ကြီးမရှိရင်ကျွန်တော်တို့ကတိုက်ဒုံးနဲ့တက်ရိုက်တယ်လို့ဖြစ်နေမှာပေါ့နော်အဲ့တော့ကျွန်တော်တို့ကြီးကအရန်လိုတယ်ကျွန်တော်တို့ကြီးရရှိလာရင်လည်းကျွန်တော်တို့တော့ဖဲခုံမြို့နယ်မှာကျွန်တော်တို့ရဲ့စိုးမှုမှုတွေကျယ်ပြန့်တဲ့အထိကျယ်ပြန့်အောင်စစ်ခွေးတွေလုံးဝခြေချစရာမရှိတဲ့နေရာအထိကျွန်တော်တို့တွန်းလှန်တိုက်ထုတ်သွားမယ်လို့ပြောရင်းနဲ့ကျွန်တော်ညီကုန်းချုပ်ချင်ပါတယ်